မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင်တော့ Microsoft Word software ထဲမှာအရန်အသုံးဝင်တဲ့နံပါတ်စင်တွေကုတ်နံပါတ်တွေကို auto တက်တဲ့နီလန်လေးတွေကိုဒီသင်ခန်းစာလေးမှာကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်ဒီရက်သင်ခန်းစာလေးကကျွန်တော်လွန်ခဲ့တဲ့3လလောက်တုန်းကလည်းကျွန်တော်တစ်ခေါက်မျှဝေပူးတယ်ပေါ့နော်အခုရက်ပိုင်းမှာကျွန်တော်တို့တော်တော်လေးပြန်ပြီးတော့မှကျွန်တော်စီကိုလာပြီးတော့မေးတဲ့သင်တန်းသားလေးတွေတွေ့ရတဲ့အတွက်ဒီသင်ခန်းစာလေးမှာပြန်လည်ပြီးတော့မှသင်ပြပေးသွားမှာဖြစ်ပါတယ်ဒါလေးကိုလက်တွေ့ပြပေးဖို့ရာအတွက် Microsoft Word software လေးတစ်ချက်လောက်ဖွင့်လိုက်ပါမယ် Microsoft Word software ဖွင့်လာပြီဆိုရင်တော့ blank document ဆိုတဲ့ထဲကိုကျွန်တော်တို့တစ်ချက်နှိပ်ပြီးတော့ဝင်လိုက်ပါမယ် blank document ဆိုတဲ့ထဲကိုဝင်ပြီးသွားပြီဆိုရင်တော့ဒီရက်ထဲမှာကျွန်တော်တို့ကဇယားကွက်လေးတွေစပြီးတော့ဆွဲလိုက်ပါမယ် Microsoft Word မှာဇယားကွက်တွေဆွဲချင်တယ်ဆိုရင်တော့ insert တက်ထဲကနေပြီးတော့ table ဆိုတဲ့နေရာလေးမှာကျွန်တော်တို့ကိုကြိုက်နေတဲ့ဇယားကွက်အရေးအတွက်တွေကိုဆွဲလို့ရပါတယ်ဒီတော့ကျွန်တော်ကဇယားကွက်ကို row number column number အတိအကျဆွဲချင်တာဖြစ်တဲ့အတွက်အောက်မှာကျွန်တော်တို့ insert table ဆိုတဲ့နေရာလေးတွေကိုနှိပ်ပြီးတော့ number of column ဆိုတဲ့နေရာမှာ column အရေးအတွက်ကဘယ်နှခုဆွဲမှာလဲကိုကျွန်တော်တို့သတ်မှတ်ပေးခဲ့လို့ရတယ် row အရေးအတွက်ကိုတော့ကျွန်တော်တို့ဘယ်နှခုဆွဲမှာလဲသတ်မှတ်ပေးခဲ့လို့ရပါတယ်အခုဒီမှာတော့ကျွန်တော်က column အရေးအတွက်ကို5ခုဆွဲချင်တာဖြစ်တဲ့အတွက်5လို့ရိုက်ခဲ့လိုက်တယ် number of row အရေးအတွက်ကိုတော့ကျွန်တော်15ခုလောက်ရိုက်ခဲ့လိုက်ပါတယ်ပြီးရင်တော့ okay နှိပ်လိုက်မယ် okay နှိပ်လိုက်တယ်ဆိုရင်တော့အခုဒီမှာကျွန်တော်တို့ Microsoft Word ထဲမှာဇယားကွက်လေးစပြီးတော့ဝင်လာပြီဖြစ်ပါတယ်ဒီတော့ဒီရဲ့ဇယားကွက်လေးတွေထဲမှာကျွန်တော်တို့ကကိုအသုံးပြုခြင်းတဲ့ font လေးတွေကိုပုံသေးသတ်မှတ်ခဲ့ခြင်းနဲ့ဆိုရင်တော့ဇယားတစ်ခုလုံးဆက်လက်ပေးဖို့လိုပါတယ်ဇယားကွက်ရဲ့ဘယ်ဘက်အချမ်းလေးမှာအပေါင်းလက္ခဏာလိုပုံစံလေးရှိတယ်သူ့ကိုကလစ်တစ်ချက်နှိပ်လိုက်တယ်ဆိုရင်ဆွဲထားတဲ့ဇယားကွက်တွေအားလုံးကိုတပြိုင်နက်ဆက်လက်ဝင်သွားတာကိုတွေ့ရပါလိမ့်မယ်ဒီလိုမျိုးလေးဝင်သွားပြီဆိုမှကျွန်တော်တို့ home tab ထဲကနေဖောင်ပြောင်းတဲ့နေရာလေးမှာကျွန်တော်တို့ပြည်တော်စုဖောင်နဲ့သုံးချင်တယ်ဆိုရင်ပြည်တော်စုဖောင်ကိုပြောင်းပေးရမယ်ဇော်ဂျီနဲ့သုံးချင်တယ်ဆိုရင်ဇော်ဂျီကိုပြောင်းပေးရမယ်ပေါ့နော်ကျွန်တော်တို့ဒီဘက်မှာဖောင် site တွေကိုလည်းဘလောက်နဲ့ရေးချင်တာလဲကျွန်တော်တို့သတ်မှတ်ပြီးတော့ enter လေးခောက်ပေးခဲ့လို့ရပါတယ်ဒါဆိုရင်တော့ကျွန်တော်တို့အဆင်ပြေသွားပြီဖြစ်ပါတယ်အဲ့တော့ဒီထဲမှာစာလေးတွေစပြီးတော့ရေးလိုက်ပါမယ်ကျွန်တော်တို့နံပါတ်10ခေါင်းစဉ်လေးတွေတက်ခဲ့လိုက်မယ်နံပါတ်10တက်လေးခုံပြီးတော့ဒီဘက်10ခွက်ကိုကူးလိုက်ပါတယ်ပြီးရင်တော့ဒီဘက်မှာကျွန်တော်တို့ကုတ်နံပါတ်ဆိုပြီးတော့ရိုက်ထည့်လိုက်ပါတယ်တက်ခုံပြီးတော့နောက်10ခွက်လေးတစ်ခုကိုထပ်ကူးလိုက်တယ်ဒီမှာကျွန်တော်တို့အမျိုးအမည်ပေါ့ပြီးရင်တော့ unit ပေါ့ပြီးရင်ဒီဘက်မှာအရေးအတွက်ဆိုပြီးတော့ရေးလိုက်ပါတယ်တက်လေးတစ်ချက်ခုံလိုက်ရင်ကျွန်တော်တို့အောက်ကိုဆက်ပြီးတော့မှဆင်းသွားတယ်အဲ့တော့ဒီဘက်ဘေးလေးမှာကျွန်တော်နောက်ထပ်10ခွက်လေးတစ်ခွက်လောက်ထပ်ပြီးတော့တိုးချင်တယ်ပေါ့နော်အခုလောလောဆယ်က column အရေးအတွက်5ခွက်ပဲယူထားတဲ့အတွက်ကျွန်တော်တို့အတွက်တစ်ခွက်လိုနေတယ်ဒီတော့တစ်ခွက်ထပ်ပြီးတော့တိုးဖို့ရာအတွက်ကျွန်တော်တို့ဒီမှာအပေါ်ထောင်လေးမှာအပေါင်းလက္ခဏာလိုပုံစံလေးရှိတယ်သူ့ကိုကလစ်တစ်ချက်နဲ့တစ်ခွက်ထပ်ပြီးတော့တိုးလိုက်လို့ရပါတယ်ကျွန်တော်တို့ထောင်လေးမှာထောက်ကြည့်လိုက်လို့ဆိုရင်အပေါင်းလက္ခဏာလိုပုံလေးပေါ်ရတယ်เนาะတကယ်လို့မပေါ်ဘူးဆိုရင်တော့၄ရောက်တက်ထဲကနေပြီးတော့တွားပြီးတော့လည်းတိုးလို့ရပါတယ်အခုဒီမှာတော့ကျွန်တော်ကအလွယ်တကူတိုးလိုက်တာဖြစ်ပါတယ်ဒီမှာကျွန်တော်တို့အပေါင်းလက္ခဏာလေးကိုကလစ်တစ်ချက်နဲ့တိုးလိုက်တာဖြစ်ပါတယ်တိုးပြီးသွားပြီဆိုရင်တော့ဒီမှာကျွန်တော်တို့ဆက်ပြီးတော့ရေးလိုက်ပါမယ်ကြာတဲ့ငွေဆိုပြီးတော့ရေးလိုက်မယ်အဲ့တော့အခုလောလောဆယ်ရေးထားတဲ့ဆဲခွက်လေးတွေမှာအချုံအချက်လေးတွေလုပ်ချင်တယ်ဆိုရင်တော့မောက်ရဲ့လက်ကလစ်လေးနဲ့ကျွန်တော်တို့ဒီမှာအခုလိုမျိုးလေးပေါ်အောင်ထောက်ကုတ်နံပါတ်လေးတွေကိုကျွန်တော်တို့နည်းနည်းလေးစဲခွက်လေးတွေကိုအချုံအချက်လေးတွေပြုလုပ်လိုက်လို့ရပါတယ်အမျိုးအမည်ကိုတော့အနည်းငယ်ချဲ့လိုက်မယ်ပေါ့ unit လေးတွေကျွန်တော်တို့ကြည့်မယ်အရေးအတွက်လေးတွေနည်းနည်းလေးကြည့်မယ်ကြာတဲ့ငွေကိုဒီလောက်လေးထားမယ်ပေါ့ဒါလေးတွေကိုကျွန်တော်တို့ကဒီမှာဆက်လက်လေးမှတ်ပါတယ်အလေကောင်စင်တာလေးကိုချိန်လိုက်မယ်ဘိုးလေးထည့်ခဲ့လိုက်ပါမယ်အခုဒါဆိုရင်တော့ကျွန်တော်တို့သင်ခန်းစာလေးစလို့ရပြီဖြစ်ပါတယ်အဲ့တော့အခုလိုမျိုးကျွန်တော်တို့ကဇယားကွက်တွေဆွဲပြီးသွားပြီဆိုရင်ဒီရဲ့ဇယားကွက်လေးတွေအတွင်းမှာနံပါတ်စင်တွေတက်ချင်တယ်ဆိုရင်တော့ပုံမှန်အတိုင်းကျွန်တော်တို့ keyboard ကနေပြီးတော့လိုက်ပြီးတော့1234ပုံမှန်အတိုင်းကတော့ဒီလိုမျိုးတက်ပေးနေရမှာဖြစ်ပါတယ်ဒါအောင်မှကျွန်တော်တို့က1234အခုလိုမျိုး keyboard ကနေပြီးတော့ရှိုင်းမထည့်ချင်ဘူး Microsoft Word ဇယားထဲမှာနံပါတ်စင်လေးတွေကို auto တက်ချင်တယ်ဆိုရင်တော့ကိုတက်ချင်တဲ့ဇယားခွက်ဆဲခွက်လေးတွေကိုအရင်ဆုံးဆက်လက်လေးပေးရပါတယ်မောက်ရဲ့လက်ကလစ်လေးနဲ့ဖိဆွဲပြီးတော့မှဆက်လက်လေးပေးလိုက်လို့ရပါတယ်ဒီလိုမျိုးလေးဆက်လက်ပေးပြီးသွားပြီဆိုရင်တော့နံပါတ်စင်တွေကို auto တက်ဖို့ရာအတွက် home tab ထဲကနေပြီးတော့ paragraph group တွေကိုဝင်ပေးရပါတယ်ပြီးရင်တော့ numbering ဆိုတဲ့ထဲကိုဝင်ပြီးတော့မှကိုကြိုက်နေတဲ့ပုံစံလေးတွေရွေးပြီးတော့တက်လို့ရပါတယ်ကျွန်တော်တို့က1 2 3 4တက်ချင်တာလား
တင်းနဲ့သုံးလေးကိုမှခွဲစားခွဲပိတ်လေးနဲ့တက်ချင်တာလား ABCD တက်ချင်တာလားရောမခဏန်းတွေတက်ချင်တာလားဒါမျိုးတွေကျွန်တော်တို့ကစိတ်တိုင်းကျတက်လို့ရပါတယ်အခုကျွန်တော်တို့ကနံပါတ်စင်တွေတက်တဲ့အခါမှာအင်္ဂလိပ်နံပါတ်မတက်ချင်ပါဘူးမြန်မာလိုနံပါတ်လေးတွေတက်ချင်တယ်ဆိုရင်လည်းကျွန်တော်တို့တက်လို့ရပါတယ်ဒီတော့ကျွန်တော်ကအခုလက်ရှိဒီမှာမြန်မာလိုနံပါတ်လေးတွေကုတ်နံပါတ်တွေကလက်ရှိကျွန်တော်ကတခါတည်း Microsoft Word မှာပြုလုပ်ပြီးသားလေးရှိတဲ့အတွက်ဒါမျိုးလေးတွေကသူကချက်ချင်းတန်းပြီးတော့ပေါ်နေတာเนาะတကယ်လို့မိတ်ဆွေတို့လိုက်ပြီးတော့လေ့ကျင့်တဲ့အချိန်မှာဆိုရင်တော့သူကတင်းနဲ့သုံးလေးမြန်မာလိုကိန်းကနန်းတွေကျွန်တော်တို့ပါမှာမဟုတ်ဘူးခွဲစားခွဲပိတ်လောက်တာတွေပါမှာမဟုတ်ဘူးပေါ့ဒီတော့ဒီထဲမှာရှိနေတဲ့ဟာလေးတွေကိုကျွန်တော်တို့ကစိတ်တိုင်းမကြဘူးကိုယ်တိုင်ကနန်းလေးတွေကိုဖန်တီးခြင်းနဲ့ဆိုရင်တော့အောက်ဆုံးလေးမှာကျွန်တော်တို့ define new number format ဆိုတဲ့ထဲကိုဝင်ပေးရပါတယ်ဝင်ပြီးသွားပြီဆိုရင်တော့ဒီနေရာလေးမှာကျွန်တော်တို့ကအခုဒီမှာတစ်ချက်ကြည့်ရင် number format ဆိုတဲ့နေရာမှာအင်္ဂလိပ်အခရာနံပါတ်သူကဝင်နေတယ်နောက်မှာ full stop လေးနဲ့ဝင်နေတယ်အဲ့တော့ကျွန်တော်တို့တက်ချင်တာကဒီလိုပုံစံမဟုတ်ဘူးဆိုရင်မြန်မာလိုကိန်းကနန်းလေးတွေတက်ချင်တယ်ဆိုရင်ဖောင်းဆိုတဲ့ထဲကိုဝင်ပြီးတော့မှကျွန်တော်တို့ဖောင်းပြောင်းတဲ့ထဲကိုဝင်ပေးရပါမယ်ဖောင်းပြောင်းတဲ့နေရာလေးနှစ်ခုရှိတယ်ဒီအပေါ်မှာတစ်ခုဒီအောက်မှာတစ်ခုဒီတော့ဒီနေရာလေးမှာကျွန်တော်တို့ကမြန်မာလိုကိန်းကနန်းနဲ့တက်ချင်တယ်ဆိုရင်ပြည်ထောင်စုနံပါတ်ဖောင်းလေးပြောင်းပေးရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တစ်ချက်လောက်ပြောင်းလိုက်ပါတယ်ပြည်ထောင်စုနံပါတ်ဆိုပြီးတော့ရိုက်ထည့်လိုက်တယ်ဒီလိုမျိုးကျွန်တော်တို့ကရိုက်ထည့်တာကိုမသေးကြဘူးဆိုရင်ဒီဘက်ဘေးလေးကမြားလေးကိုတစ်ချက်နှိပ်ပြီးတော့မှပြည်ထောင်စုနံပါတ်ဖောင်းလေးကျွန်တော်တို့ရွေးပေးလိုက်မယ်ပြီးရင်တော့ဒီမှာအောက်မှာလဲကျွန်တော်တို့ကပြည်ထောင်စုနံပါတ်ဖောင်းလေးတစ်ချက်လောက်ပြောင်းပေးလိုက်အောက်မှာတော့ပြည်ထောင်စုပြောင်းထားရင်ရပြီပေါ့နော်အပေါ်အပိုင်းလေးမှာပဲပြည်ထောင်စုနံပါတ်ဆိုတဲ့ဖောင်းလေးပြောင်းလိုက်မယ်ပြည်ထောင်စုနံပါတ်ဖောင်းပြောင်းလိုက်တာတဲ့တပြိုင်နက်အောက်မှာကျွန်တော်တို့ကိန်းကနန်းလေးတွေ preview ကြည့်တဲ့နေရာလေးမှာကြည့်လို့ဆိုရင်အင်္ဂလိပ်အခရာနံပါတ်မဟုတ်တော့ဘဲနဲ့မြန်မာလိုကိန်းကနန်းလေးကျွန်တော်တို့ဝင်သွားတာကိုတွေ့ရပါလိမ့်မယ်ဒါဆိုရင်တော့အဆင်ပြေပြီ okay နဲ့လိုက် okay နဲ့လိုက်လို့ဆိုရင်ဒီရဲ့ number format ဆိုတဲ့နေရာမှာအစောနာကအင်္ဂလိပ်အခရာနံပါတ်လေးဖြစ်နေတယ်ဒီမှာတော့ကျွန်တော်တို့ကဖောင်ထဲကနေပြီးတော့မှပြည်ထောင်စုနံပါတ်ဖောင်လေးကိုပြောင်းလိုက်တာဖြစ်တဲ့အတွက်မြန်မာလိုကိန်းကနန်းလေးတော့ဝင်လာပြီဒီတော့ကျွန်တော်တို့ကနောက်မှာ full stop ကြီးပါနေတယ်သူ့ကိုကျွန်တော်တို့က full stop မလိုချင်ဘူးပုံမှန်လေးချခြင်းနဲ့ဆိုရင်နောက်မှာကာစာလေးချပြီးတော့ full stop လေးပြတ်တဲ့အထိဖြတ်လိုက်မယ်ရှေ့ရတစ်ကလုံးဝပြတ်သွားလို့မရဘူးเนาะအဲ့တော့ဒီလိုမျိုးလေးဖြစ်သွားပြီဆိုမှနောက်မှာကျွန်တော်တို့ကပုံမှန်လေးချလိုက်မယ်ချလိုက်တာနဲ့တပြိုင်နက်အောက်မှာ preview ကြည့်တဲ့နေရာလေးမှာကျွန်တော်တို့နံပါတ်စင်တွေကိုဘယ်လိုပုံစံတက်ချင်လဲကိုတက်ချင်တဲ့ပုံစံလေးတွေကိုအလွယ်တကူဒီနေရာလေးကနေပြီးတော့ပြုပြင်ပြီးတော့တက်လို့ရပါတယ်အခုဒီမှာကျွန်တော်တို့ကပုံမှန်လေးချထားတယ် okay နဲ့လိုက်တာနဲ့တပြိုင်နက်1နဲ့3လေးကျွန်တော်တို့ set word တွေမှာဆက်လက်မှတ်ထားသလောက်နံပါတ်စံလေးတွေကို auto တက်သွားတာကိုတွေ့ရပါလိမ့်မယ်အခုလက်ရှိတက်လိုက်တဲ့ပုံစံအနေထားလေးက1နဲ့3လေးနောက်မှာပုံမှန်လေးတွေနဲ့တက်လိုက်တယ်ပေါ့ဒီလိုမျိုးကျွန်တော်တို့ကပုံမှန်နဲ့မတက်ချင်ပါဘူးခွင်းစခွင်းပိတ်လေးတွေနဲ့တက်ချင်တယ်ဆိုလည်းရတယ်ဆက်လက်လေးပေးပြီးတော့မှနံပါတ်တွေထဲကိုပြန်ပြီးတော့ဝင်လိုက်မယ် define new number format ဆိုတဲ့ထဲကိုဝင်မယ်နောက်မှာပုံမှန်နဲ့မတက်ချင်တာဖြစ်တဲ့အတွက်ပုံမှန်လေးကိုဖြတ်လိုက်မယ်ခွင်းပိတ်လေးပိတ်လိုက်မယ်ရှေ့မှာကျွန်တော်တို့ကကာစာလေးပြန်ပြီးတော့ချမယ်ခွင်းလေးပြန်ပြီးတော့စလိုက်မယ်ဒီရဲ့အလဲကောင်မှာရှိနေတဲ့တစ်ကိုလုံးဝသွားပြီးတော့မှဖြတ်လို့မရဘူးเนาะသူ့ရဲ့ရှေ့မှာကာစာချလက်သေးခွင်းလေးစလိုက်မယ်သူ့ရဲ့နောက်မှာကာစာလေးချလက်သေးခွင်းလေးပြန်ပြီးတော့ပိတ်လိုက်မယ် preview မှာဒီလိုပုံစံလေးပေါ်လာပြီဆိုရင်တော့ okay နှိပ်လိုက်မယ်ဒါဆိုရင်တော့သူကဒီမှာ1နဲ့3လေးခွင်းစခွင်းပိတ်လေးတွေနဲ့ကျွန်တော်တို့နံပါတ်စင်တွေကို auto တက်ပေးသွားတာကိုတွေ့ရပါလိမ့်မယ်ပြီးရင်နောက်တစ်ခုဒီဘက်ဘေးမှာကျွန်တော်တို့ကုတ်နံပါတ်လေးတွေတက်ချင်တာတခါလေးမှာကျွန်တော်တို့ကMicrosoft Word နဲ့ဇာတ်ခွက်လေးတွေဆွဲတဲ့အချိန်မှာကျွန်တော်တို့ကပစ္စည်းအမျိုးမျိုးရဲ့ကုတ်နံပါတ်တွေကိုတခါရဲလိုက်ပြီးတော့မှရေးနေစရာမလိုဘူးဒီတော့ကျွန်တော်တို့ကကုတ်နံပါတ်တွေနံပါတ်စင်တွေတက်ထားတော့ Microsoft Word ထက်ကျွန်တော်တို့ Excel ကပို့ပြီးတော့လွယ်တာပေါ့နော်ဒါပေမဲ့ကျွန်တော်တို့ Microsoft Word နဲ့မဖြစ်မနေစာရေးလုပ်တဲ့အချိန်မှာဇာတ်ခွက်လေးတွေဆွဲပေးရတဲ့အခါမျိုးလေးတွေရှိတယ်ပြီးရင်ကုတ်နံပါတ်လေးတွေရိုက်ထည့်ရတာမျိုးလေးတွေရှိတယ်ဒီလိုအခါမျိုးမှာကျွန်တော်တို့ကကုတ်နံပါတ်လေးတွေနံပါတ်စင်တွေကိုကိုယ်တိုင် keyboard ကနေပြီးတော့ရိုက်ထည့်နေတယ်ဆိုရင်အခြေရမ်းကြတယ်ဒါကြောင့်ကျွန်တော်တို့ကကိုတက်ချင်တဲ့ဆဲခွက်လေးတွေကိုအရင်ဆုံးဆက်လက်မှတ်ပြီးတော့နံပါတ်တွေထဲကနေပြီးတော့လေကုတ်နံပါတ်လေးတွေကိုတက်လို့ရတယ်ဒီတော့ကုတ်နံပါတ်တက်ချင်တဲ့ဆဲခွက်လေးတွေကိုအရင်ဆုံးဆက်လက်လေးမှတ်ထားပါတယ်မှတ်ပြီးသွားပြီဆိုရင်တော့ home တက်ထဲက paragraph ဂရုထဲမှာ number ring ဆိုတဲ့ထဲကိုဝင်မယ်ဝင်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကကုတ်နံပါတ်တွေကစိတ်တိုင်းကျသတ်မှတ်ချင်တာဖြစ်တဲ့အတွက်ဒီထဲကဟာတွေကိုကျွန်တော်တို့ဘာမှမရွေးဘဲနဲ့ define new number format ဆိုတဲ့ထဲကိုသွားလိုက်ပါတယ်သွားလိုက်လို့ဆိုရင်တော့ဒီမှာကျွန်တော်တို့ကတစ်ဆိုတာလေးဝင်နေတယ်နောက်မှာကျွန်တော်တို့ကလက်သေးခွင်းတွေရှေ့ရလက်သေးခွင်းတွေကိုဆက်လက်ပေးပြီးတော့ဖြတ်လိုက်ပါတယ်ဖြတ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကုတ်နံပါတ်တွေကဘယ်လိုသတ်မှတ်ထားတာလဲ
3ညာ3လုံး1လို့သတ်မှတ်ထားတာလား3ညာ4လုံး1လို့သတ်မှတ်ထားတာလားဒါမှမဟုတ်ကျွန်တော်တို့1001 1002ဒီလိုမျိုးတွေတက်ချင်တာလားကိုတက်ချင်တဲ့ပုံစံလေးတွေတက်ဖို့ရအတွက်ဒီမှာတော့ကျွန်တော်တို့က1 2 3လေးကတော့အစင်လိုက်လေးဖြစ်နေတယ်ဒါဆိုရင်ဒီရဲ့1ရဲ့ရှေ့မှာကာစာလေးချပြီးတော့မှတကယ်လို့3ညာ4လုံး1လို့ရိုက်ချင်တယ်ဆိုရင်ဒီရှေ့မှာကျွန်တော်တို့က3ညာ4လုံးရိုက်ထည့်လိုက်ပါဒါဆိုရင် preview ဆိုတဲ့နေရာလေးမှာသူ့လို3ညာ4လုံး1 3ညာ4လုံး1ဆိုပြီးတော့မှဝင်နေပြီဖြစ်ပါတယ်ဒီပုံစံတိုင်းလေးကြိုက်ပြီဆိုရင်တော့ okay လေးနှိပ်လိုက်မယ်ဒီမှာကျွန်တော်တို့ code number နေရာမှာ3ညာ4လုံး1ကနေပြီးတော့3ညာ4လုံး14အထိကျွန်တော်တို့ auto တက်ပြီးတော့ဝင်သွားတာကိုတွေ့ရမယ်ပေါ့နော်ဒီလိုမျိုးကျွန်တော်တို့က3ညာ4လုံး1ဆိုပြီးတော့မတက်ချင်ဘူး100နဲ့1 1000နဲ့1ပေါ့နော်1 3ညာ3ညာ1ဒီလိုမျိုးတွေတက်ချင်တယ်ဆိုလည်းရတယ်နံပါတ်တွေကိုပြောင်းဝင်ပါတယ် define new number format ဆိုတဲ့အထဲမှာကျွန်တော်တို့က1000နဲ့1 100နဲ့1ဆိုပြီးတော့တက်ချင်တာဖြစ်တဲ့အတွက်1 3ညာ3ညာဆိုပြီးတော့မှရှေ့မှာရိုက်လိုက်တယ်နောက်မှာကတော့သူ့လို1နဲ့3လေးတက်နေပါလိမ့်မယ်ဒါဆိုရင်တော့ကျွန်တော်တို့ okay နှိပ်လိုက်ပါမယ်ဒီမှာကျွန်တော်တို့ဒီပုံစံတိုင်းလေးတက်သွားတာကိုတွေ့ရပါလိမ့်မယ်ဒါဆိုရင်တော့ကျွန်တော်တို့အားလုံးနားလည်လောက်မယ်လို့ထင်တယ်ဒီရဲ့သင်ခန်းစာလေးကလက်တွေ့လုပ်ငန်းခွင်မှာလည်းအရန်ကုန်မှာအသုံးဝင်တဲ့သင်ခန်းစာလေးတစ်ခုဖြစ်ပါတယ်ဒါလေးကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့လေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိရဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်ပြီးရနောက်တစ်ခုကကျွန်တော်ကိုမေးတဲ့သင်တန်းသားလေးတွေထဲမှာအခုလိုမျိုးနံပါတ်စင်တွေတက်တဲ့အခါမှာတဲ့ကျွန်တော်တို့က1နဲ့3လေးတက်ချင်တာလည်းမဟုတ်ဘူး ABCD တက်ချင်တာလည်းမဟုတ်ဘူးရောမကဏ္ဍတွေတက်ချင်တာလည်းမဟုတ်ဘူးမြန်မာလိုကျွန်တော်တို့ကာကြီးခါခွေခငယ်ပေါ့နော်ဒီလိုမျိုးလေးတွေကျွန်တော်တို့ကာကြီးခါခွေအစင်လိုက်တက်ချင်တယ်ဒီလိုမျိုးတက်လို့ရလားဆိုရင်တော့ကျွန်တော်တို့ဒီလိုမျိုးကာကြီးခါခွေတွေကိုတော့ကျွန်တော်တို့မြန်မာစာစလုံးတွေအနေနဲ့1နဲ့3လေးနံပါတ်စင်တွေအစင်လိုက်တက်လို့ရမှာမဟုတ်ပါဘူးပေါ့နော်လက်ရှိကျွန်တော်စမ်းကြည့်တဲ့အနေအထားအရတော့1နဲ့3လေးပဲတက်လို့ရမယ်ရောမကဏ္ဍတွေ ABC အကြီးအသေးတွေပဲကျွန်တော်တို့တက်လို့ရပါမယ်ကာကြီးခါခွေတွေတော့ကျွန်တော်တို့တက်လို့မရသေးပါဘူးပေါ့နော်ဒါလေးတွေကိုကျွန်တော်တို့ကိုယ်တိုင်လက်တွေ့လိုက်ပြီးတော့ပြုလုပ်ကြည့်လို့ရပါတယ်အားလုံးအဆင်ပြေကြပါစေခင်ဗျာ